မင်္ဂလာပါရှင် Oreo ပိုင်ငယ် Channel မှာပြန်လည်ကြိုဆိုလိုက်ပါတယ်ရှင်ဒီနေ့ငယ်ပပြပေးမဲ့ဆောင်းပါးလေးရတော့သင်္ခဏာကိုတွင်အစိတ်အတွေပြည့်နေတယ်ဆိုတာပေါ်ပြနေတဲ့လက္ခဏာ၅ချက်ကိုဖတ်ပြပေးချင်ပါတယ်ရှင်အစိတ်အတွေဟာကျွန်တော်တို့ပတ်ဝန်းကျင်ရဲ့နေရာတိုင်းမှာရှိနေပြီးရှူရှဲလိုက်တဲ့လေတောက်တဲ့ရေတွေနဲ့အစာအစာတွေမှာပါဝင်လို့နေပါတယ်တဲ့ရဲ့စမတ်ဖုန်းတွေမှာတောင်တင့်ကိုပြင်းထန်အောင်ဖျားစေနိုင်တဲ့ဘက်တီးရီးယားပိုးများစွာရှိလို့နေတာပါနေ့စဉ်အစိတ်အတွေကတင့်ရဲ့ခန္ဓာကိုယ်မှာစုပုံလာပြီးဒီတက်လို့ဖို့လိုအပ်နေပြီဆိုတာကိုဒီလက္ခဏာရဲ့တွေကပေါ်ပြလို့နေပါတယ်နံပါတ်1ဝမ်းချုပ်ခြင်းအစားအစာတွေမှာကြာရှည်ခံဆေးတွေအယောင်တင်ဆေးတွေနဲ့အနံ့တုတွေလိုမျိုးဓာတုပစ္စည်းတွေပါဝင်နေတတ်တာပါအစာချေဖို့တာဝန်ရှိတဲ့ဥတွေဟာဒီအစိတ်အတော့တွေကိုရင်ဆိုင်ရတာကြောင့်ဒီဓာတ်တွေတဖြည်းဖြည်းစုပေါင်းလာတဲ့အခါဘိုက်အောင်ပြီးဝမ်းချုပ်ခြင်းကိုခံစားရနိုင်ပါတယ်ဒီပြဿနာကိုဖြေရှင်းမှုအတွက်ရေမြန်းမြန်းတောက်ဖို့လိုအပ်ပါတယ်နံပါတ်1အုံနောက်ဆိုင်ရာပြဿနာတွေမူးဝေခြင်းနဲ့အေးရေးဝဝအိပ်စက်ထားပြီးမဲ့ဆိတ်ရှုပ်ထွေးခြင်းအာရုံမဆိုင်နိုင်ခြင်းစတာတွေကခန္ဓာကိုယ်ကအစိတ်အတော့တွေကြောင့်ဖြစ်ပေါ်တတ်တာဖြစ်ပါတယ်ဒီအစိတ်အတော့တွေဟာခန္ဓာကိုယ်လုံးဆောင်မှုအတွက်မရှိမဖြစ်လိုအပ်တဲ့ဗီတာမင်နဲ့သတ္တုဓာတ်တွေကိုခန့်ချစေတာကြောင့်ဖြစ်ပါတယ်။နံပါတ်3အနန္တဆိုးတွေထွက်စေတယ်။ရေချိုးပြီးကနကြတာနဲ့အနန္တဆိုးတွေထွက်လာတာမျိုးကသင်္ခဏကိုမှအစိတ်အတော့တွေတအားကိုများနေတဲ့အတွက်ကြောင့်ဖြစ်ပါတယ်။အစိတ်တွေကျင်းညက်သွားတဲ့အခါဓာတ်ငွေနဲ့အနံ့ဆိုးတွေထွက်လာပြီးချွေးပေါက်တွေရာတဆင့်အနံ့ဆိုးတွေထွက်လာစေတာဖြစ်ပါတယ်။နံပါတ်4ဝိတ်တက်လာခြင်းကိုယ်လက်လှောက်ရှားမှုတွေလုံနေပေမဲ့ဝိတ်တွေကပိုတက်လာနေတဲ့ဆိုရင်တော့သင်္ခဏာကိုယ်ရဲ့ဟော်မုန်းစနစ်တစ်ခုခုမှားယွင်းနေတာကြောင့်ဖြစ်နိုင်ပါတယ်။အစိတ်အတော့တွေဟာကိုယ်အလေးချိန်ထင်းရင်လှုပ်ဆောင်တဲ့ဟော်မုန်းအပါအဝင်အချို့သောဟော်မုန်းတွေကိုဆိုးဝါးစွာထိခိုက်စေနိုင်ပါတယ်။ဒါဆိုရင်တော့သင်္ခဏကိုဒီတက်လို့ဖို့လိုအပ်နေပါပြီနော်။နံပါတ်5ခရီးနဲ့ဆိုးခြင်းခရီးနဲ့ဆိုးခြင်းဟာများသောအားဖြင့်အစာချေလမ်းကြောင်းဆိုင်ရာပြဿနာတွေရဲ့လက္ခဏာတစ်ခုဖြစ်ပါတယ်။ပင်စားသမျှအစာချေဖြည့်ရန်တင့်အစာချေစနစ်ကယုံခံရတဲ့အခါမှာခရီးနဲ့ဆိုခြင်းဖြစ်ပေါ်စေပါတယ်